ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီအင်းတစ်ခုကိုကျွန်တော်ရောက်နေပေါ့နော်ကျွန်တော်ဒီနေ့ဒီရုပ်လေးကိုကျွန်တော်စမ်းပြမယ်အာကျွန်တော်တို့ကက်ချန်ကိုကနေထုတ်ထားတဲ့အရုပ်ပါဆိုတော့အာကျွန်တော်တန်ကတော့ကျွန်တော်ဒီကီးသွားကိုင်းနဲ့ဒီကြောင်ဆက်ပေါ့နော်ထရာဗယ်ရော့မျိုးစားကိုတုံးထားတယ်ဒီကတော့ရှီမန်းနိုစကော်ပီယံမျိုးစားကိုတုံးထားတယ်ဝါအကြီးကြီးဒီရင်ကတော့ ရှိတော့ရေရတော်တော်နဲ့သေးတယ်လို့ပြောတယ်အဲ့တော့စမ်းကြည့်လိုက်မယ်နော်ခါလောက်ခိုင်းရမယ်ရင်းနေကြလားအဲ့ဟုတ်ကဲဟုတ်ကျွန်တော်ဟောပါနော်ကက်စတင်ပြင်သုံးတဲ့ကလစ်ကိုချိုးရီယာဆုံလဲကလစ်နဲ့ရောကြတယ်ပေါ့နော်တကယ်တော့ဒီလိုဟာမျိုးလေးပါ ဒီလိုမျိုးလေးပါဒါကကျွန်တော်တို့ကက်ချန်ကိုကရုပ်စမ်းကြည့်မယ်နော်ရုပ်ကကျွန်တော်တို့ဒီမှာ spawn နှစ်ထပ်เนาะအသားပိုင်းဆိုင်ရာပိုင်းညာအကုန်ကျွန်တော်ကြည့်ထားတယ်အဲ့ဒီတစ်ချက်စမ်းကြည့်မယ်โอเคဒီနေ့ကျွန်တော်ကဘာပြောပြပေးမလဲဆိုတော့ PCD ပြုတ်ပြမလဲပါနော်ပစ္စည်းပြုတ်ပုံပြင်းလေးနဲ့အတူရမ်းလွယ်တယ်အရင်ဆုံးဒီဘက်မှာဆိုစက်တီးတော်များပါဒီမှာ break တကလုံးပါတယ်နံပါတ်တွေအများကြီးနဲ့အနည်းဆုံးဒီ break နည်းဆုံးနံပါတ်များဆုံးတင်ထားရင်ဒါ break အမိသုံးပါပါနော်အဲဒီဘက်ကကျတော့ spool tension knock ကိုသူကကျတော့ဒီရုပ်ကိုချိန်တာအဲဒါ supplement ကြီးကိုတရားတော့ကကျတော့ဒီဒီမှာရှိတဲ့နံပါတ်ကိုစူပါစုတက်ကနေ30ရှိတဲ့နံပါတ်9လောက်မှာထားဟုတ်ကဲ့နော် ဒီဘက်က spool tension knock ရဲ့အဓိပ္ပာယ်ကကျတော့ဒီရုပ်ဝိတ်ကိုချိန်မှာကျွန်တော်တို့ဒီလိုမျိုးရုပ်ကိုဒါ lock ဖွင့်လိုက်တဲ့အခါမှာဒီရုပ်ကဘယ်လောက်နှုံးနဲ့ကျလဲဟုတ်ပြီနော်နည်းနည်းလေးရှော့လိုက်မယ်အဲကျလာပြီအဲ့တော့အဲ့ဒီအချိန်လောက်လေးနဲ့ပုံမှန်ပြပြလေးကျသွားပြီဆိုရင်ကျွန်တော်တို့ဂိုင်းတော်ဒီလိုကင်မယ်လက်ကဒီကြားထဲမှာထည့်ကင်မယ်ဒီဘက်လက်မှာက break ဒီ spool ပေါ်မှာကျွန်တော်တို့ break ဖမ်းရမယ်နော်ပပလေးပဲလွတ်ပေးလိုက်မယ်မိဖမ်းချင်တဲ့ချိန်ရဆက်ဆိုပြန်ဖမ်းမယ်ဟုတ်ပြီနော် okay ဆိုတော့ ตัวดีนอกก็กองนี่อะเตยานี่อ่าอ่าอ่ะยะกะมอ ငါအလောင်းမဟုတ်တိုက်ကတော်များတယ်အာကမ်ပါတိုက်တယ်ငါတေးတေးလေးအာဟိုးအဲ့ကလွယ်လွယ်လေးတစ်ချက်ယူလာခဲ့ပလေယာထုတ်မှာ
How was that one? Go. Okay, so now the delivery. Ah, come on. Maybe for a little later, not a car. So, Sambia will be the Abbey, Simbi Melo at Tene, Tanoara Yodo Mono, Niazo, Yamayimi Nitane, Kaimla, Halosubio, Simbiolo, Sanji Gita, Tolomero, Simbi Vare, Virtually the Shides Rele, Paracot, Lamet, Doja, Pianet, Simbiro, Tapio, Pabi, Alome, Jesuva.